Please make a sound about tiger ဆိုပြီးတော့ enter ခေါက်လိုက်ပါမယ် Rolling through the victories, the stripes all over me. Majestic and fierce, a sight you won't believe. From the forest to the plains, I'm known across the land. I'm the king of the jungle. မိတ်ဆွေများအားလုံးပဲမင်္ဂလာပါ AI Learning မြန်မာအနေနဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဗီဒီယိုလေးတွေမတင်ပြတာနည်းနည်းလေးကြာသွားတဲ့အတွက်လည်းမိတ်ဆွေများအားလုံးကိုအနူးညွတ်တောင်းပန်အပ်ပါတယ်အခုဒီနေ့ကနေစပြီးတော့ဗီဒီယိုလေးတွေပုံမှန်တင်ဆက်ပေးသွားဖို့လည်းစီစဉ်ထားတဲ့အကြောင်းကိုသတင်းကောင်းပါချင်ပါတယ်ဒီနေ့တော့ကျွန်တော် AI ကိုသုံးပြီးတော့အပျော်တမ်း music ဗီဒီယိုလေးတွေဖန်တီးခြင်းတဲ့လူတွေအတွက်ရော music ဗီဒီယိုလေးတွေဖန်တီးပြီးတော့ဝင်ငွေရှာခြင်းတဲ့မိတ်ဆွေတွေအတွက်ပါအကျိုးရှိစေမယ်နီလန်းလေးတစ်ခုကိုပြောပြပေးဖို့အတွက်စီစဉ်ထားပါတယ်ဒီမှာတစ်ခုမိတ်ဆွေတို့ကြိုပြီးတော့အသိပေးချင်တာကကျွန်တော်ဒီဗီဒီယိုထဲမှာ AI နဲ့ music ဗီဒီယိုတွေဖန်တီးတဲ့နီလန်းကိုပဲအဓိကထားပြီးတော့ပြောချင်တာဖြစ်လို့ AI ကထုတ်ပေးလိုက်တဲ့ photo နဲ့ video တွေမှာပါလာတဲ့ error တွေကိုဒီတိုင်းလေးပဲမဖြတ်မတောက်ဖ ೇನೆ ထပ်ပြီးတော့လဲ generate တွေမလုပ်ဖ ೇನೆ ပြပေးထားပါတယ်မိတ်ဆွေတို့အနေနဲ့ကိုယ်တိုင် video တွေဖန်တီးတဲ့အခါမှာတော့ကိုလိုချင်တဲ့ video quality မရမချင်းအချိန်ချင်း generate လုပ်ကြဖို့လည်းအကြံပေးချင်ပါတယ်ကဲဒါဆိုရင်ကျွန်တော်တို့ရဲ့ music video လေးတစ်ခုကိုစပြီးဖန်တီးဖို့အတွက်ကျွန်တော်အဆင့်၄ဆင့်နဲ့လုပ်ပြပေးသွားပါမယ်ဒီအဆင့်၄ဆင့်စလုံးမှာသုံးမဲ့ AI တွေရဲ့ website link တွေကိုလည်း video ရဲ့ description ထဲမှာထည့်ပေးထားပါမယ်ပထမအဆင့်ကတော့တခြင်းတစ်ပုတ်စပြီးတော့ဖန်တီးဖို့အတွက်ပါဒီအတွက် Suno AI ကိုသွားပါမယ် Make a sound button ကိုတစ်ချက်နှိပ်လိုက်ပါမယ်ဒီမှာတခြင်းတွေဖန်တီးဖို့အတွက် sign up လုပ်ရမှာဖြစ်ပါတယ်ဒါကြောင့် sign up ကိုနှိပ်ပါမယ်ပြီးရင် Google ကိုပဲရွေးပြီးတော့ sign up လုပ်လိုက်ပါမယ်ဒီမှာသူများတွေဖန်တီးထားတဲ့သချင်းတွေကိုတွေ့ရမှာဖြစ်ပါတယ်ကိုယ်တိုင်ဖန်တီးဖို့အတွက်ကတော့ create ကိုနှိပ်ရမှာဖြစ်ပါတယ်ကျွန်တော်တို့ကဒီ custom မှုကိုနှိပ်ပြီးတော့လဲကိုယ်တိုင်ရေးထားတဲ့သချင်းစာသားတွေကိုထည့်လို့ရပါတယ်ဒါလေးကိုတော့ I accept နှိပ်ပေးလိုက်ပါမယ်ဒီနေရာမှာကိုယ်တိုင်ရေး lyrics ကိုသုံးနိုင်တယ်လို့ make random lyrics ကိုနှိပ်ပြီးတော့လဲ AI စာသားတွေထည့်နိုင်ပါတယ်အောက်မှာလည်း music style တွေ title တွေကိုကိုယ်စိတ်ကြိုက်ထည့်နိုင်ပါတယ်လောလောဆယ်ကျွန်တော်ကတော့ custom မှုကိုပိတ်ပြီးတော့ prompt နဲ့ပဲသချင်းဖန်တီးလိုက်ပါမယ် Please make a sound about tiger ဆိုပြီးတော့ enter ခေါက်လိုက်ပါမယ်ဒီမှာသချင်းနှစ်ပုတ်ကြာလာပါပြီဒီပုံလေးတွေပေါ်မှာနှိပ်ပြီးတော့နားထောင်ကြည့်လို့ရပါတယ် Rolling through the victories, the stripes all over me. Majestic and fierce, a sight you won't believe. From the forest to the plains, I'm known across the land. I'm the king of the jungle, with power in my hands. Tiger, hear me roar. In the jungle where the wild things roam, a creature prowls with the hunger unknown ကျွန်တော်ဒီသချင်းကိုကြိုက်တဲ့အတွက် download ဆွဲဖို့အဆက်လေး30ကိုနှိပ်ပါမယ်အောက်က download နေရာမှာ audio video ရွေးနိုင်ပါတယ်ကျွန်တော်ကတော့ audio ရွေးပြီးတော့ down လိုက်ပါမယ်ကဲဒါဆိုရင်ပထမအဆင့်ပြီးပါပြီဒုတိယအဆင့်အနေနဲ့ video create လုပ်ဖို့အတွက် Leonardo AI ကိုသွားပါမယ်ဒီ create an account ဒါမှမဟုတ် launch app ကိုနှိပ်ပြီးတော့သုံးနိုင်ပါတယ်ပြီးတော့ကျွန်တော် Google နဲ့ပဲ sign up လုပ်လိုက်ပါမယ်ဒီကြော်ညာလေးကိုပိတ်လိုက်ပါမယ်ပြီးရင်ဒီ image generation ကိုအရင်ဆုံးသွားလိုက်ပါမယ်ပြီးရင်ကျွန်တော်တို့တခြင်းနဲ့ live ဖတ်မဲ့ပုံလေးတစ်ပုံရဖို့အတွက် prompt ရိုက်ပေးရပါမယ်ကျွန်တော်ဒီမှာတော့ sample ပြတဲ့အနေနဲ့ tiger and a lady in the jungle ဆိုပြီးတော့ပဲအလွယ်တကူရေးလိုက်ပါမယ်မိတ်ဆွေတို့ကိုယ်တိုင် generate လုပ်တဲ့အခါမှာတော့ prompt ကိုစနစ်တကျရေးပေးဖို့ကိုအကြံပေးခြင်းပါတယ်ဒါဆိုရင်ပုံလေးတွေကြာလာပါပြီဒီပုံလေးတွေပေါ်မှာ pointer တင်လိုက်မယ်ဆိုရင်တော့ generate motion video ဆိုတာကိုတွေ့ရမှာပါအဲ့ဒါလေးကိုနှိပ်ပါမယ်ပြီးရင် generate ကိုထပ်နှိပ်လိုက်ပါမယ်နောက်ပုံတွေကိုလည်းဒီလိုနည်းအတိုင်းပဲဆက်ပြီးတော့ generate လုပ်သွားမှာပါဒီမှာတစ်ခုမှားချင်တာကတော့ဒုတိယအဆင့် generate ကိုမနှိပ်ခင်မှာ motion stretch ကိုရွေးပေးလို့ရပါတယ်အဲ့ဒီမှာ6နဲ့9နဲ့တစ်ခုခုကိုထားပေးဖို့အကြံပေးချင်ပါတယ်
ဗီဒီယိုလေးတွေရလာပြီဆိုရင်တော့အဲ့ဒီဗီဒီယိုလေးတွေပေါ်မှာ pointer တင်လိုက်တာနဲ့ MP4 download ဆိုင်လေးပေါ်လာတာကိုတွေ့ရမှာပါအဲ့ဒါလေးကိုနှိပ်ပြီးတော့ download ဆွဲနိုင်ပါပြီကဲဒါဆိုရင်သချင်းနဲ့ဗီဒီယိုလေးတွေရလာပြီဖြစ်တဲ့အတွက်နောက်တတိယအဆင့်အနေနဲ့အားလုံးပေါင်းပြီး edit လုပ်ဖို့လိုလာပြီဖြစ်ပါတယ်ဒီအတွက် chatgpt.com ကိုသုံးပါမယ်သူက auto Google နဲ့ sign in ဝင်ဖို့လာပြပေးထားတဲ့အတွက် continue ကိုနှိပ်ပေးလိုက်ရုံပါပဲပြီးရင်တော့ edit video online ကိုနှိပ်ပါမယ်နောက်ကျွန်တော်တို့ရဲ့သချင်းနဲ့ဗီဒီယိုလေးတွေကို select မှတ်ပြီးတော့ drag and drop လုပ်ပေးလိုက်ပါမယ်နောက်ကျွန်တော်တို့သချင်းကိုအရင်ဆုံး timeline ထဲကိုဆွဲထည့်လိုက်ပါမယ်ပြီးတော့မှဗီဒီယိုတွေထဲကသချင်းစာသားနဲ့ live ဖတ်ညီတဲ့ဗီဒီယိုကတ်တွေကိုအစင်လိုက်တိုင်းဆွဲထည့်သွားရမှာပါဒီ 16:9 ဆိုတဲ့နေရာကိုနှိပ်ပြီးတော့လည်းမိတ်ဆွေတို့စိတ်ကြိုက် ratio ကိုချိန်လို့ရပါတယ်ကျွန်တော်ကတော့ default အတိုင်းပဲပြန်ထားလိုက်ပါမယ်အခုလိုဗီဒီယိုလေးတွေကိုအစီအစဉ်တကျစီပြီးပြီဆိုရင်တော့ music video လေးကိုကြည့်ရတာပိုပြီး smooth ဖြစ်သွားစေဖို့အတွက် transition effect လေးတွေထည့်ပေးဖို့လိုပါတယ်ဒီတော့ဘယ်ဘက်ချမ်းက transcript ရဲ့အောက်ကမြားလေးကိုနှိပ်လိုက်မယ်ဆိုရင် transition ဆိုတာကိုတွေ့ရမှာပါဒီထဲကမိတ်ဆွေတို့နှစ်သက်ရာ transition effect တွေကို drag and drop လုပ်တဲ့နည်းနဲ့ယူသုံးနိုင်ပါတယ်ကဲ effect တွေလည်းထည့်ပြီးပြီဆိုရင်တော့ download လုပ်ဖို့အတွက် export ကိုနှိပ်ပါမယ်ပြီးရင် download ကိုထပ်နှိပ်ပါမယ်ဒီနေရာမှာ channel တွေကိုမချိန်တော့ဘဲနဲ့ frame rate ကို60 frame per second ကိုရွေးပြီးတော့ export လုပ်လိုက်ပါမယ်export process ပြီးသွားရင်တော့ download ကိုနှိပ်ပြီးတော့ download ဆွဲနိုင်ပါပြီဒီတော့ကျွန်တော်တို့ဗီဒီယိုလေးကိုဖွင့်ကြည့်လိုက်အောင်ဒီမှာဗီဒီယိုကအရေးအသွေးတိတ်မကောင်းသေးတဲ့အတွက်စရုပ်ထအဆင့်အနေနဲ့နှစ်ဆပိုပြီးကြည့်လို့ကောင်းသွားအောင် upscale လုပ်နည်းကိုဆက်ပြောပြပေးပါမယ်ဒီအတွက် chatgpt.com ကိုပြန်သွားလိုက်ပါမယ်သူ့ရဲ့ logo လေးပေါ်မှာနှိပ်ပြီးတော့ home page ကိုခေါ်ပါမယ်ဒီဘက်ချမ်းက magic tools ကိုနှိပ်လိုက်ပါမယ်ပြီးရင်တော့ video upscaler ကိုထပ်နှိပ်ပါမယ်နောက်ကျွန်တော်တို့ဗီဒီယိုလေးကို upload လုပ်ပေးလိုက်ပါမယ်ပြီးရင်တော့ upscale ကိုနှိပ်ပါမယ် process run ပြီးသွားရင်တော့ download ဆွဲဖို့အတွက် export ကိုနှိပ်လိုက်ပါမယ်နောက်အောက်ကိုနည်းနည်းလေးဆွဲချပြီးတော့ download ကိုထပ်နှိပ်ပါမယ်ဒါဆိုရင်တော့ quality ကောင်းတဲ့ music video လေးတစ်ပုဒ်ရလာပြီဖြစ်ပါတယ်Rolling through the big trees, the stripes all over me. Majestic and fierce, a sight you won't believe. From the forest to the plains, I'm known across the land. I'm the king of the jungle, with power in my hands.ဆုံးထိကြည့်ရှုပေးခဲ့တဲ့အတွက်မိတ်ဆွေများအားလုံးကိုကျေးဇူးတင်ပါတယ်ဒီဗီဒီယိုလေးကမိတ်ဆွေတို့အတွက်အကျိုးရှိမယ်ဆိုရင်တော့ like လေးနဲ့အားပေးခဲ့လို့ရပါတယ်နောက်ထပ်လည်းဒီလိုအကျိုးရှိစေမယ့်ဗီဒီယိုလေးတွေဆက်ပြီးတော့တင်ပေးသွားပါမယ်နောက်ဗီဒီယိုမှာပြန်တွေ့ကြမယ်